ခေါင်းဆောင်လုပ်တဲ့ပုဂ္ဂိုလ်ဟာပြန်ပြီးတော့ချုပ်လိုက်လို့ရှင်မိဘတွေကိုပေးကမ်းထောက်ပံ့ရမယ်မိသားစုနဲ့ဝန်ထမ်းတွေကိုပေးကမ်းထောက်ပံ့ရမယ်အိမ်နီးချင်းနိုင်ငံတွေအိမ်နီးချင်းအရက်တွေအားလုံးကိုတတ်နိုင်သမျှပေးကမ်းထောက်ပံ့ရမယ်တတိတစားဆက်ဆံရမယ်မမြင်ရတဲ့နတ်တွေကိုလည်းပေးကမ်းထောက်ပံ့ပြီးတော့လုံးနေကြထုံတန်းစင်လာမဖြစ်လုပ်ရမယ်ဘာသာရေးပုဂ္ဂိုလ်တွေကိုလည်းပဲပေးကမ်းထောက်ပံ့ပြီးတော့အလေးအမြတ်ပြုရမယ်လို့အဲ့ဒီအချက်၅ချက်နဲ့ပြည့်စုံတဲ့ခေါင်းဆောင်ဟာကြီးပွားတိုးတက်မှာပဲလို့ဒီသုတ်တံကိုမြတ်စွာဘုရားဟောတယ်ယတ္တကတ္တစီမဟာနာမကုလဗုဒ္ဓတပစ္စဓမ္မာဘယ်ခေါင်းဆောင်မျိုးပဲဖြစ်ဖြစ်ဘယ်အဖွဲ့အစည်းရဲ့ခေါင်းဆောင်ပဲဖြစ်ဖြစ်တိုင်းပြည်ခေါင်းဆောင်ပဲဖြစ်စေပါတီခေါင်းဆောင်ပဲဖြစ်စေစစ်တပ်ခေါင်းဆောင်ပဲဖြစ်စေကုမ္ပဏီခေါင်းဆောင်ပဲဖြစ်စေအသင်းအဖွဲ့ခေါင်းဆောင်ပဲဖြစ်စေရပ်ကွက်ထဲမှာကနေခေပရဟိတခေါင်းဆောင်ပဲဖြစ်စေအဲ့ဒီလိုခေါင်းဆောင်တွေဟာအခုလိုအလွှာအသီးသီးကမေတ္တာတွေရထားလို့ရှင်အဲ့ဒီအလွှာအသီးသီးကသူ့ကိုကောင်းတဲ့စိတ်နဲ့အမြဲတမ်းဆုတောင်းနေကြမှာဖြစ်တယ်တဲ့ဘယ်လိုဆုတောင်းကြစိရန်ဇီဝသက်ရှိပါစေဒီကမာယုံပါလေဟိအသက်ကိုရှေးစွာထိမ့်သိမ့်နိုင်ပါစေဆိုတာကျမ်းမာပါစေသက်ရှိပါစေကျမ်းမာပါစေလို့သူ့ပေါ်မှာဒီမေတ္တာစိတ်တွေရောက်နေကြတယ်လို့ဆိုတယ်အခြေခံအဖြစ်အလုံးရဲ့မေတ္တာကိုရတော့အလုံးကသူ့ကိုကောင်းတဲ့ဆုတွေတောင်းရတယ်ကောင်းတဲ့ဆုတွေတောင်းပြီးအသက်ရှိပါစေကျမ်းမာပါစေလို့အလုံးရဲ့မေတ္တာကိုရရှိထားတယ်လို့ဆိုအဲ့ဒီအလုံးရဲ့မေတ္တာကိုရရှိတဲ့ခေါင်းဆောင်တူပြည်သူချစ်သောခေါင်းဆောင်လို့ဆိုလို့တယ်ပေါ့